ဒီဥဆောင်မင်းသားကြီးရန်ကလုတ်ဘန်တာမဲရဲ့အရှင်ဟာတာဇလန်တွဲတဲ့ရန်ကလုတ်ဘန်ပြိုစင်ကတော့လက်တွေ့လောကကိုဟာတာနဲ့အရှင်တွေနဲ့ပေါင်းဆက်ထားပါတယ်။ This was a terrible idea. Just it's fresh. Yeah, it's fresh. They took pieces of reality. သူတို့ကလက်တွေလောကနဲ့စကွင်းလောကပေါင်းပြီးရေးထားတာလဲကောင်းတယ်လက်ဆက်တဲ့အိုင်ဒီယာပေါ့ပုံမှန်မဟုတ်တဲ့ဟာတာဒရမာပါဒီကံကားစကနေရဲ့ဘေဂျင်းအရှင်တိဥဆောင်မိသားကြီးကကင်မရာရှိမှာကူးတက်သည့်ဆီလိုရှားရုံးပဲလို့ဆိုပါတယ်ဒီဇလန်ထဲမှာဘန်ဒါမန်ရဲ့ချစ်သူဟောင်းပိုလီယိုအေဂျင့်တိုက်ခိုက်ရေးစပိုင်ပလီစီယာရာချက်နေရာမှာမင်းသမီးကပ်ပိုစတာကပါဝင်တိဥဆောင်ထားပြီး I would say that JCVD can be one of the episodes in the season. You understand? JCVD can be JCVD ga dizalan rue ma apain su pin nai ne lo phin ne na le de ma la JCVD ga pyatana de lo bajian ko pyan me ba ma pait mi ni me da ga apain su pin nai ne le di hyu ga lo pritet ya la me lo myo lin ya da be young globe ban tsin zalan rue ye apain sok pain long ko Amazon Prime Video မှာကြည့်ရှုနိုင်ပါပြီ.